မတော်လေတကားတော့တအားကျန်နေပြီကိုရပါတော့စစ်ဗန်နေပါတော့မတော်မခိုင်တဲ့စစ်ဗန်နေဆိုကျိုးကြတယ်လို့ကျွန်တော်ကြားနေရတယ်ဗျ။အဲတော့ဦးကျွန်တော်တို့ရှင်လေးဒီဟိုဟာအောင်မိုးကြတယ်ပါတယ်ညီတော်ပါပါလန်တော့တာလေးကျွန်တော်တွေ့ရတယ်ဗျ။ကျွန်တော်တို့အခုရောက်နေတာကတော့ဒီစစ်တွင်ရောအာကျိုက်တော်ကောင်းမှကြီးတဲ့ဒီအတိုက်ခံဆရာတော်ဘုရားကြီးရဲ့ဖုန်းကြောင့်မှကျွန်တော်ရောက်နေတာဒီမှာဆိုလူရေကအမွေရကနေ2000ဝန်းကျင်လောက်ရှိတယ်အခုဆိုင်အခုပါလဲကျွန်တော်ဝင်လာနေကြတဲ့သူတွေအများကြီးရှိနေတာပေါ့နော်ဒီမှာစားရေးတောက်ရအချိန်တွေကြတော့ကျွန်တော်ဘယ်လိုမှအဆင်မပြေဘူးဗျဒီမှာအင်တာကက်ရတာလည်းအဆင်မပြေဘူးနောက်ပြီးလူရင်းနဲ့စားတောက်ခါနေလည်းမပြတ်တာဘူးဒီမှာဟိုခရောင်းကခရိုက်တာအဖွဲ့တွေသောကတော့ဒီမှာလာပြီးတော့ဒီနေတာရှိတာပေါ့နော်ဒါမှဒီလိုလူတွေနဲ့အားနဲ့ဒီမှာလူရင်းနဲ့ဘယ်လိုမှမပြတ်တဲ့ခါကြတော့ကျွန်တော်ဟိုပုံမှန်ပါလာတဲ့ဥစ္စာနဲ့အမုန်းရတဲ့ဗားလေးတွေစားတောက်ပြီးတော့အဲ့လိုနေရတယ်အတော့လုံးဝမပြေပါဘူးဒီမှာတောက်ရည်လေးအခုပြတ်သွားပြီခင်ဗျာတောက်ရည်တဲ့ယူသေးမဲ့လူမရှိတော့ဘူးပေါ့နော်ဒီမှာမုန်တိုင်းရတဲ့ဝန်နေဆိုတော့အဲ့လိုမျိုးတော့ဆက်ဖြစ်နေရှိပါလိမ့်ကြ